မင်္ဂလာပါရှင်ကျမတို့ရဲ့ channel ကနေအားလုံးပြန်လဲကြိုဆိုလိုက်ပါတယ်ခုတစ်ခေါက်တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့စစ်ကောင်းဆောင်ကြီးအတွက်နောက်ထပ် AMS ဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ယင်းဒီကယခုလာမဲ့မေလအတွင်းကျင်းပရန်ရှိနေသည့်ထိုင်းနိုင်ငံရွေးကောက်ပွဲပင်ဖြစ်သည့်ထိုင်းပါလီမန်အားတလင်းလာနေကဖျက်သိမ်းလိုက်ပြီးဖြစ်၍ဖွဲ့စည်းပုံအရရွေးကောက်ပွဲကို45ရက်မှရက်60အတွင်းပြုလုပ်ပေးရမည်ဖြစ်သည့်လက်ရှိအစိအာဏာသိမ်းကောင်းဆောင်ဖြစ်ခဲ့သူထိုင်းဝန်ကြီးချုပ်ပရယုတ်အားထောက်ခံနေမှုများတဖြည်းဖြည်းကျဆင်းလာနေပြီလည်းဖြစ်သည်ပရယုတ်သည်မြန်အောင်လိုင်းကဲ့သို့ပင်2014တွင်အမျိုးသမီးတဦးထံမှလက်နက်အားကိုဖြင့်အာဏာသိမ်းယူခဲ့သူဖြစ်သည်ထိုင်းရှိမြန်မာဒီမိုကရေစီအရေးလှုပ်ရှားနေသူများမှမင်းအောင်လှိုင်အားလက်ရှိထိုင်းအစိုးရမှထောက်ခံနေခြင်းများအဆုံးသတ်သွားမည်ဟုတွက်ဆနေကြသည်ဟုအယ်ဂျာဇီးယားတွင်ဖော်ပြထားသည်ထိုင်းအတိုက်အခံများအာဏာရလာမည်ဆိုကာအမျိုးသားညီညွတ်ရေးအစိုးရအားထောက်ခံလာပွဲရှိပြီးအမေရိကန်နှင့်လည်းအပြည့်အဝပူးပေါင်းလာကြမည်ဟုမျှော်လင့်နေသည်မြန်မာနှင့်ပတ်သက်ပြီးလက်ရှိထိုင်းအစိုးရ၏မူဝါဒသည်သုံးစားမရဖြစ်နေ၍ရွေးကောက်ပွဲသည်ရင်းမူဝါဒအားပြန်လဲတက်မှတ်ပေးနိုင်မည်တခုတည်းသောအခွင့်အလမ်းဖြစ်သည်ဟုချူလာလောင်ကွန်တက္ကသိုလ်နိုင်ငံရေးသိပ္ပံဌာနပါမောက်ခနှင့်ထိုင်းမြန်မာဆက်ဆံရေးကျွမ်းကျင်သူတစ်တီနန်ပေါင်းစက်တီရက်ကပြောသည်စစ်ကောင်စီသည်လက်ရှိအချိန်ထိလူပေါင်း3146ဦးသတ်ဖြတ်ခဲ့ပြီးဖြစ်သည်ဟုသတင်းတွင်ဖော်ပြထားသည်လက်ရှိထိုင်းနိုင်ငံမူဝါဒကြောင့်နိုင်ငံတကာတွင်ထိုင်းဤဂုံသိက္ခာထိခိုက်နေသည်ဟုလည်းဆိုသည်ယခုအခါအရှိန်ရလာနေပြီဖြစ်သောဒေါ်လာ၏အင်အားစုများနှင့်ပူးပေါင်းမှဖြစ်တော်မည်ဟုလည်းထောက်ပြခဲ့သည်သို့သောထိုင်းရွေးကောက်ပွဲစနစ်အရာစစ်တပ်မှခန့်ထားသောအထက်လွှတ်တော်အမတ်250ဤအဆုံးအဖြတ်ကိုထည့်သွင်းစဉ်းစားရမည်ဖြစ်၍အစိုးရဖွဲ့နိုင်ရန်အတိုက်ခံပါတီများသည်စုစုပေါင်း85ရာခိုင်နှုန်းကျော်အနိုင်ရထားမှသာဖြစ်နိုင်ပေသည်ထို့အနေထားကြားမှာပင်အတိုက်ခံများအနိုင်ရနိုင်သည်ဟုကြမ်းကျင်သူများကခန့်မှန်းနေကြသည်စစ်တမ်းများအရဝန်ကြီးချုပ်ဟောင်းသာစင်၏တမိအငယ်ဆုံးအသက်38နှစ်ရှိဖြူထိုင်းပါတီခေါင်းဆောင်ပေတွန်တန်ရှင်နာဝါထွားသည်ပရယုတ်ရှင်မှာအပြတ်အသတ်ဥဆောင်လျက်ရှိနေပြီးအနိုင်ရဖို့များနေသည်ဟုပြည်တွင်းပြည်ပမီဒီယာများကခန့်မှန်းနေကြသည်။သူမသည်ပြည်သူထံအာဏာပြန်ပေးပါကြွေးချော်သံဖြင့်မဲဆွယ်စည်းရုံးနေသူဖြစ်သည့်မင်းအောင်လှိုင်အဖွဲ့မှကိုချင်းမီနဲ့ကိုဖြိုးစီရတော်တို့အားကိုမြက်ကဲစင်တွင်ဖြူထိုင်းပါတီမှမြန်မာတို့၏ဒီမိုကရေစီအရေးတရားမျှတမှုပြစ်ထွန်းရေးတို့ကိုမရိမ့်မရိုင်းထောက်ခံသွားမည်ဟုကြေညာချက်ထုတ်ပြန်ခဲ့သည်သို့သောမြန်မာစစ်တပ်ကိုလိုလားနေသည့်ထိုင်းစစ်တပ်ရှိနေ၍အစိုးရသည်သည့်တတိကြီးစွာထားလုံခြုံသွားရဖို့ရှိနေသည်ဟုယူဆနေမှုများလည်းရှိနေသည်အမျိုးသားညီညွတ်ရေးအစိုးရသည်အခြားနိုင်ငံများကဲ့သို့ထိုင်းနိုင်ငံတွင်ကိုယ်စားလှယ်ယုံဖွင့်လှစ်နိုင်ငံခြင်းမရှိသေးပေထိုင်းအတိုက်အခံပါတီများနှင့်ထိုက်ရိုက်ဆက်ဆံမှုမရှိသေးဟုNUG ဝန်ကြီးတဦးကအယ်ဂျာဇီးယားအားပြောပြခဲ့သည်ဟုသိရသည်။လက်ရှိတွင်အာဆီယံအဖွဲ့ဝင်ဖြစ်သောထိုင်းသည်မြန်မာအရေးနှင့်ပတ်သက်၍အင်ဒိုနီးရှား၊မလေးရှား၊စင်ကာပူတို့နှင့်ပူးပေါင်းခြင်းမရှိဘဲလက်ရှောင်နေသောနိုင်ငံလည်းဖြစ်သည့်အာဆီယံသည်မြန်မာအရေးဖြစ်ရှင်ရန်ဆိုကအချက်၅ချက်ကိုကင်ဆယ်ထားတော့လေ။မင်းအောင်လှိုင်သဘောမတူပါကဘာမှလုပ်၍မရသည့်ဖြည့်ရှင်ချက်မျိုးဖြစ်နေသည့်မင်းအောင်လှိုင်သဘောမတူပါကထိုအချက်၅ချက်ကိုအကောင်အထည်ပေါ်လာရန်မြည်သည့်နည်းဖြင့်လုံမည်ဆိုသည့်အစဉ်မျိုးအထိတက်မလာနိုင်သေးပေနောက်ဆုံးတွင်ကြံရမရဖြစ်ကစစ်ကောင်းဆောင်များအားအစည်းအဝေးများသို့ဖိတ်ကြားခြင်းမပြုခြင်းဖြင့်အဆုံးသတ်သွားသည်ထို့ထက်ပို၍လုံရန်ပြောလာတိုင်းဤထွင်းရေးဝင်မဆွတ်ဆိုသည့်မူနောက်သို့ပြေးဝင်သွားကြစမည်ဖြစ်သည်တကယ်တမ်းစဉ်းစားကြည့်မည်ဆိုကအချက်၅ချက်သည်လည်းပြည်တွင်းရေးတွင်ဝင်ဆွတ်ခြင်းဟုယူဆ၍မရတော့ဘူးလား၎င်းတို့အဖို့ပြည်သူတို့၏ဒေါ်လာရေးကြောင်းစစ်အာဏာသိမ်းအဖွဲ့ခြေကုံလက်ပံကျလာခြင်းတွင်နာမည်ကောင်းဝင်ယူကြတော်မူတာဖြစ်သည်ပြည်သူတို့၏ခုခံဒေါ်လာစစ်မှုချအောင်ရမည်အာဘိနာစစ်မှုတို့ကျေးဇူးတင်ပါရှင်